တိုင်းရင်းသားပြည်သူများပါဝင်နိုင်ငံသူနိုင်ငံသားများခင်ဗျာယခုအမျိုးသားညီညွတ်ရေးအတိုင်းအမြန်ခံကောင်းစီကကျွန်တော်ကိုကိုစားစကားပြောပေးဖို့တောင်းအနေမှာလဲအဲ့ဒီအတွက်ကျွန်တော်နှုတ်ခွန်းဆက်စကားပြောပါမယ်ပြီးတော့တည်ထူးတပုတ်ကိုလည်းပေးရပါလိမ့်မယ်ကျွန်တော်အဲ့ဒီမတိုင်ခင်အရေဆုံးပြောချင်တာကတော့ဒီຫນွေဦး တော်လာရေးအပါအဝင်ပေါ့ဒီမိုကရေစီနဲ့လူ့အခွင့်အရေးဖက်ဒရယ်အရေးတိုက်ပွဲတွေမှာခေတ်ဆက်ဆက်ကြဆုံးခဲ့ကြတဲ့ပြည်သူတွေပေးဆပ်ခဲ့ကြတဲ့ဘဝတွေအကျဉ်းချခံနေအားလုံးအတွက်ဥညွတ်ပြီးတော့အလေးပြုပါတယ်သူတို့ရဲ့ပေးဆပ်မှုတွေနဲ့ထိုက်တန်အောင်ကျွန်တော်တို့ရယူပေးဖို့တာဝန်ရှိကြပါတယ်ဒါကြောင့်လဲအခုအများပြည်သူတွေမျှော်လင့်တောင်းတနေတဲ့အမျိုးသားညီညွတ်ရေးအစိုးရ ဖွဲ့စည်းပြီးကြောင်းကိုကျွန်တော်ကြေညာပါတယ်ဒါလွယ်လွယ်နဲ့တော့ရခဲ့တာမဟုတ်ပါဘူး2020ရွေးကောက်ပွဲရဲ့ mandate ခေါ်တဲ့ကိုစားပြုမှုအဲ့ဒီကနေပြီးတော့အခြေခံတယ်ပြီးတော့လူထုတွေရဲ့တပိတ်အစုံပေါင်းစားရပါတယ်နောက် CDM လို့လှုပ်ရှားမှုတွေပေါ့ CDM ဆိုတဲ့နေရာမှာဝန်ထမ်းတွေရုံးမတက်တာတွေမကပါဘူးပြည်သူတွေတဦးချင်းစီက မတရားတဲ့အမိန့်အာဏာတွေကိုဖီဆန်တာတွေပါအလုံးပါဝင်ပါတယ်တကယ်ကိုထူးကြပါတယ်အခုကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းမှာเนาะတိုင်းရင်းသားတွေအစုံအလင်းဆုံးနဲ့အကောင်ဆုံးအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းနိုင်ပါပြီအဲ့ဒါဟာကျွန်တော်ခုနကကိုစားပြုပြီးပြောနေရတဲ့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီနဲ့လက်တွဲပြီးတော့သွားကြမှာပါဘာလို့သွားမှာလဲဆိုတော့ယခုရေးဆွဲထားကြတဲ့
သဘောတူပဋိညင်းနေအတိုင်းကိုအကောင့်ထဲပေါ်ရရမှာပါဒါဟာအစမ်းတကြေတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့နိုင်ငံရဲ့ခိုးတော့ကလွတ်လပ်ရေးကိုတခါတည်းကြိုးပမ်းခဲ့ကြတဲ့ခေါင်းဆောင်တွေရဲ့1948ခုနှစ်မှာသဘောတူခဲ့ကြတဲ့ပင်လုံစာချုပ်ကိုအကောင့်ထဲပေါ်လာလဲဖြစ်ပါတယ်အဲ့လိုပေါ်တဲ့နေရာမှာလူအဖွင့်ရေးနေစံချိန်စံညုံးနေညီအောင်လဲကြိုးစားထားကြပါတယ်အခုကြည့်ပါကျွန်တော်တို့ဒီအစ်စ်ဖွဲ့စည်းလိုက်တဲ့အစိုးရအဖွဲ့မှာဒုတိယသမ္မတဟာကချင်လူမျိုးတူပါအသူ့ကိုရွေးချယ်ပေးတဲ့အဖွဲ့အစည်းကလည်းကချင်လူမျိုးတွေဘောင်းဆောင်ပါဝင်တဲ့ဘလို့ပါဝင်တယ်လဲဆိုတော့လက်နဲ့ကင်တာတွေရောလက်နဲ့မကင်တာတွေရောဟာအရက်ဖက်လူဖွဲ့စည်းတွေရောဘာသာရေးအသင်းဖွဲ့စည်းတွေရောလူမှုရေးအသင်းဖွဲ့စည်းတွေမျိုးသားမျိုးသမီးအဖွဲ့အစည်းတွေဘောင်းဆောင်ကနေပြီးတော့ရွေးချယ်ပေးလိုက်တယ်အဲ့ဒီလိုပဲဝန်ကြီးချုပ်ကလည်းကရင်လူမျိုးတူဖြစ်နေတာကိုတွေ့ရပါလိမ့်မယ်ဆိုတော့အခုဒီအစိုးရအဖွဲ့ထဲမှာအစုံလင်ပါတာကိုတွေ့ရမယ်ဒုသရတရားသမရဆိုတာကလက်တွေ့ကြကြကတကယ်သမရအလုပ်ကိုသူကတာဝန်ထမ်းဆောင်ရမှာပါဆိုတော့ကျွန်တော်တို့နောက်ထပ်လည်းပညာရှင်တွေလူငယ်တွေနောက်ထပ်တိုးချဲ့ပြီးတော့ဖွဲ့စည်းအောင်မှာပါအဲ့ဒီအစိုးရအဖွဲ့ထဲမှာအစုံလင်ပါမယ်ပေါ့နော်အခုကျွန်တော်တို့ဆိုရင်တပိတ်ခေါင်းဆောင်တွေတောင်ပါဝင်ပြီးတော့ဖွဲ့စည်းထားတာပါဆိုတော့ဗျာဒီမှာနောက်ထပ်တိုးချဲ့အောင်မယ်ဆိုရင်ဆိုတဲ့နောက်မှာဒီ NUG ခေါ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စုတို့ကတပိတ်ခေါင်းဆောင်တွေပါအစုံပါပြီးတော့လက်တွဲသွားမှာပါဒါဟာ generation z ခေါ်တဲ့ဟလာမျိုးဆက်အစ်စ်တွေပြည်သူလူထုရဲ့အင်အားနဲ့ဒီအခြေအနေကိုရောက်လာတာပါဘာနဲ့သွားမှာလဲဘယ်ကိုသွားမှာလဲဆိုတော့လောကပါလာတရား၃ပါးနဲ့ပြည့်နေတဲ့လူပေါင်းစုကိုသွားမှာပါလောကပါလာတရား၃ပါးဆိုလို့ဒါဟာဘာသာတစ်ခုလူမျိုးတစ်ခုရဲ့ကိစ္စမဟုတ်ပါဘူးဒီလောကကြီးကိုစောင့်ရှောက်တဲ့တရားအားလုံးသိပြီးသားကျွန်တော်တို့အားလုံးရဲ့နိုင်ငံတော်တချင်းမှာပါတဲ့တရားမျှတခြင်းလွတ်လပ်ခြင်းနဲ့တန်းတူညီမျှခြင်းဆိုတဲ့အခြေခံ၃ချက်ကိုကင်ဆယ်ပြီးတော့ကျွန်တော်တို့အဲ့ပန်းနိုင်ကိုအရောက်သွားမှာပါအခုဒီခြေနေရောက်ဖို့ဒီအစိုးရဖွဲ့စည်းကြောင်းကိုဝမ်းမတက်တာကြီးညာနိုင်ဖို့ဆိုတာလေတကယ်တော့နိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ရဲ့သွေးချင်းတွေအပါအဝင်ပေါ့နော်ပြည်ပြင်းပြည်ပကပြည်သူတွေနောက်အမှုပညာရှင်တွေပြလုံသမားလက်သမားတွေအလွှာအသီးသီးကကြိုးပမ်းမှုတွေပါပေးဆပ်မှုတွေပါနေရောညပါတိုက်ပွဲတွေဝင်ခဲ့ရတာပါအခုလည်းဝင်နေရတယ်ပါပဲဒါနဲ့ဒီအစိုးရဖွဲ့နိုင်တဲ့ရောက်လာတယ်အဲ့ဒီအာနာလူခဲ့တဲ့စစ်တပ်ကလည်းအခုထိချင်းချောင်းနေတော့မဲ့သွေးခွဲကိုကြိုးစားနေတော့မဲ့လူတွေတတ်ပြနေတော့မှာပဲဒါမှမဟုတ်ကျွန်တော်တို့တွေသွေးစီးမိနေတာပြီဗျဟိုအာနာကိုလူယူပြီးစကြတဲ့က
ကျွန်တော်တို့ဆွေးနွေးလာကြတာအထူးသဖြင့်ပေါ့ဗျာတိုင်းသားတွေနဲ့ဆွေးနွေးလာတယ်ဆိုတဲ့နေရာမှာလက်နဲ့ကင်လက်နဲ့မကင်အစုံအလင်တိုင်းသားတွေနဲ့ဆွေးနွေးကြကြတာဘာလို့ထူးခြားလာလဲဆိုတော့လေကျွန်တော်တို့တဖြည်းဖြည်းနဲ့တယောက်နဲ့တယောက်နားလည်မှုတွေပိုလာတယ်ဗျကိုချင်းစာစိတ်တွေတိလာတယ်အဲ့မြို့ပေါ်မှာတိုက်ပွဲတွေမှာရဲဆက်ဆက်ပြုတ်ခွင်းခံရတာဟုတ်လားတိုင်းသားဒေသတွေမှာလည်းဒီလိုပဲဟိုစစ်ရဲ့အနိဋာယုံတွေကြုံရတဲ့အခါမှာတယောက်နဲ့တယောက်အပြန်အလှန်တိလာတယောက်ရင်ထဲကိုတယောက်ထိုးဖောက်ပြီးမြင်လာတယ်ဆွေးနွေးရေးဆွေးနွေးရေးနဲ့ပုံပြီးမြင်လာတာတွေကိုပြောတာပါအခုတော့ကြည်ပါပြည်သူတွေရဲ့စုတောင်းတွေကိုကြည်ပါပြည်သူတွေကဒီရဲရင်တဲ့တပ်တည်သွေးတွေပြကြရုံမကဘူးပြပရောက်နေတဲ့ကျွန်တော်တို့အားလုံးရဲ့ဆွေမျိုးများကလည်းသွေးကစကားပြောပြီးတော့เนาะနောက်ဆုံးပြနိုင်ငံတကာကပါမနေလာတဲ့အထိကမ္ဘာမှာထင်ရှားတဲ့အမှုပညာကျယ်ပွင့်တွေကအစဒီမြမနွေဦးဒေါ်လာရေးကြီးကိုဝိုင်းထောက်ခံပြီးတော့ဟာလာရာမငွေရှာပေးကြတာသူတို့ကိုယ်တိုင်ဆိုကြတီးကြပြီးတော့ဝိုင်းဝန်းပြန်ပေးကြတာအာကမ္ဘာငြိမ်းချမ်းရေးခေါင်းဆောင်တွေထင်ရှားခဲ့တဲ့ခေါင်းဆောင်တွေကအစပေါ့နော်ဒီဝင်ပါပြီးတော့စော်ဩလာကြတာဒါတွေကိုတွေ့ကြပါလိမ့်မယ်ဟိုတိုင်းသားလက်နက်ကင်တွေနဲ့လက်ရှိအနာသိန်းစစ်ကောင်စီရဲ့တပ်တွေရဲ့တိုက်ပွဲတွေကိုအတင်းတွေအောက်မှာကြည့်ပါပြည်သူတွေဘာဆုတောင်းလဲဆိုတာကိုကြည့်ပါဘယ်သူကိုလက်လက်လဲလဲအားပေးသလဲဆိုတာကိုကြည့်ပါဒါတွေကိုကြည့်လာလို့ရှိရင်နောက်ဆုံးကမ္ဘာကြီးကပါမနေသားတော့ကျွန်တော်တို့အရေးဟာဟုတ်ပြီမြမနွေဦးတော်လိုက်ရေးဟာကဘာအရေးဖြစ်လာပါပြီတကယ့်ကိုကဘာကြီးကဝိုင်းပြီးတော့ပူပေါင်းဆောင်ရွက်မှုတွေအင်အားကောင်းလာပြီအခုဒီအစိုးရကိုကြီးညာပြီးတဲ့နောက်မှာလဲဒီတဲ့ပို့ပြီးတော့ထင်ရှားတဲ့အားရစရာတွေမြင်တွေ့လာပါလိမ့်မယ်ကဘာကြီးကဘလောက်ထောက်ခံတယ်လဲဆိုတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်နဲ့ဒီမိုကရေစီနဲ့အတူတူကွားမယ်နော်ဖက်ဒရယ်ဆိုတာအများကြီးရှေ့ချုပ်ထွေးထွေးမဟုတ်ဘူးကျွန်တော်တို့ဒီမြေမှာအတူနေတဲ့သူတွေရဲ့အနာဂတ်ကိုကိုယ်တိုင်ဆုံးဖြတ်ခွင့်ဒါကိုပဲကျွန်တော်တို့ကဗျာကိုပိုင်အုပ်ချုပ်ရေးတွေခေါ်တယ်ကိုပိုင်ပြဋ္ဌာန်းခွင့်တွေခေါ်တယ်ဒီစကားလုံးနေနဲ့သွားတာပါဒီမိုကရေစီကတော့အားလုံးသိပြီလားပြည်သူသားလျင်အဆုံးဖြတ်ပြည်သူသားလျင်နံပါတ်1ပြည်သူစန္ဒအတိုင်းပဲဖြစ်စီရမယ်ဒီလိုသွားပါတယ်အဲ့တော့အခုလက်ရှိအမျိုးသားညီညွတ်ရေးအစိုးရကိုတောင်းတောင်းဖြားပြအားပေးကြဖို့လိုပါတယ်ကဘာကြီးနဲ့ချိတ်ဆက်ပြီးတော့အဆက်ပြီးတော့အလုပ်လုပ်ကြပါမယ်နိုင်ငံတကာအဖွဲ့အစည်းအားလုံးကိုလည်းကျေးဇူးတင်တယ်ဆိုတာဒီနေရာမှာကျွန်တော်ပြောချင်တယ်ဒီအခုဆိုရင်ဒီအာရှပစိဖိတ်ဒေသမှာဟိုးအာဖရိကအထိနိုင်ငံခေါင်းဆောင်တွေပြည်သူကိုယ်စားလှယ်တွေနဲ့ကျွန်တော်တို့လက်တွဲပြီးတော့အလုပ်လုပ်နိုင်ခဲ့ကြပြီကျွန်တော်တို့ဟာနှစ်ပေါင်းများစွာစိတ်ရှည်သီးခံခဲ့တယ်ဆိုတာလည်းသူတို့နားလည်တယ်များများမကြည့်နဲ့အစဲစုနှစ်တင်နဲ့ချီပြီးတော့လွတ်တော်ထဲမှာ25ရာခိုင်နှုန်းကျွန်တော်တို့အသာစီးယူထားအချောင်ယူထားခဲ့တာအစစိတ်ရှည်သီးခံခဲ့တယ်ဒါပေမဲ့ဒီထက်ဆိုးရွားတဲ့ပုံမှုပြီးတော့ရင့်သီးမောက်မာတဲ့အပြုအမူတွေကြောင့်ကျွန်တော်တို့ပြည်သူတွေတော်လာကြတာ၊ຫນွေဦးတော်လာရင်ဖြစ်လာခဲ့ကြတာဒါကိုကျွန်တော်တို့ကဘာကလည်းသိပါတယ်ကျွန်တော်တို့အမတန်ခက်ခဲကြံတန်ပင်ပန်းပါတယ်ဘာဖြစ်လို့လဲမေးပါဒီတစ်ခါတော့ကျွန်တော်တို့အမြင့်ကပါအောင်ကျွန်တော်တို့အားလုံးဆွဲနှုတ်ကြတာဟုတ်ပင်ပန်းပြီပေါ့ကြံတန်ပြီပေါ့ပိဆက်မှုတွေများပြီပေါ့အမြင့်ပြတ်ကျွန်တော်တို့ကြိုးစားကြတာဟုတ်အဲ့တော့ဒီလိုပိဆက်မှုတွေတန်အောင်ကျွန်တော်တို့အားလုံးကအခုဆိုရင်လေတယောက်နဲ့တယောက်တကယ်ချစ်တတ်ကြပြီပြည်သူပြည်သားတွေဟာဘာသာကိုမကြည့်ဘူးလူမျိုးကိုမခွဲခြားဘူးအစုံကျွန်တော်တို့တယောက်နဲ့တယောက်ကာကွယ်ကြတယ်စောင့်ရှောက်ကြတယ်တခါတုန်းကပါခင်ဗျမကြသေးမီနှစ်အနည်းငယ်တွင်းကပါကျွန်တော်တို့နိုင်ငံရဲ့ပြည်တွင်းစစ်ပွဲတွေကြောင့်ဒုက္ခရောက်ရတဲ့ကလေးတွေစီကိုစစ်ဆောင်စခန်းတွေကိုကျွန်တော်တို့တွားပြီးတော့ကူညီရတဲ့အချိန်မှာရန်ကုန်မြို့ကကလေးတယောက်ကအဲ့ဒီကလေးတွေအများကြီးလှူဒန်းလိုက်တဲ့ထဲမှာအထုတ်ထုတ်ပါပါတယ်အဲ့ဒီကလေးကဗာရေးလိုက်တယ်ဆိုတော့သူတခါမှမမြင်ဘူးတဲ့သူ့နဲ့ရွယ်သူတငယ်ချင်းတယောက်ကြီးရေးလိုက်တာပါတငယ်ချင်းရေးတဲ့မင်းချမ်းနေရှာတော့မယ်ကွာတဲ့ငါအနည်းတည်းလေးဝှက်ထားပါတယ်ဒီလိုစာလေးရေးပြီးပေးလိုက်ပါတယ်အဲ့ဒါကိုတိုင်းရင်သားကလေးတယောက်စီရောက်ပါတယ်အဲ့ဒီကလေးကဖတ်ပါတယ်ဖတ်ပြီးတော့သူအနည်းတည်းလေးကိုယူဝှက်လိုက်ပါတယ်သူလုံးကြုံတယ်လို့ခံစားရတယ်ဆိုတာကျွန်တော်မြင်ရတယ်အဲ့ဒီကလေးကနေစာပြန်ရေးတယ်ချက်ချင်းပြန်ကြည့်တယ်သူတခါမှမသိရတဲ့သူ့တငယ်ချင်းကိုပြန်ကြည့်တယ်တငယ်ချင်းရေမင်းရမင်းပေးလိုက်တဲ့အနည်းတည်းလေးရပါတယ်ကွာငါဝတ်လိုက်ပါပြီကျေးဇူးပါကွာတဲ့ပြီးတော့ဗာရေးလဲဆိုတော့ငါတို့တက်ကတော်မှာပြန်ဆောင်ကြရအောင်တဲ့အခုကျွန်တော်တို့ရဲ့နောက်မျိုးဆက်များဟာတက်ကတော်တွေမှာမဆောင်ရပဲစစ်မြေပြည်တွေမှာစုံနေကြရတယ်ဘလို့စစ်မြေပြည်မျိုးလဲကျွန်တော်တို့နိုင်ငံရဲ့မြို့တော်တွေတိုင်းနေပြည်နယ်တွေရဲ့မြို့တော်တွေမှာတော့မှစစ်မြေပြင်ကြီးလို့ခြေပုံးခံနေရတဲ့ကြားကိုကျွန်တော်တို့လူငယ်တွေကျွန်တော်တို့ရဲ့မျိုးဆက်တွေကတက်တဲ့တိုးနေကြရတယ်ဗျ။အဲဒါကြောင့်ဒီအနာဂတ်မှာလေကျွန်တော်တို့ရဲ့မျိုးဆက်တွေဟာတယောက်နဲ့တယောက်စိတ်ဓာတ်ရာတွေနဲ့မစုံကြပါစေနဲ့
မေတ္တာတွေယုံကြည်မှုတွေနဲ့စုံကြပါစေလို့ကျွန်တော်ဆုတောင်းပါတယ်ဆုတောင်းတဲ့အတိုင်းလဲကျွန်တော်တို့ပြည်သူပြည်သားများအားလုံးဒီတစ်ခါမှာယုံရမယ်ဒီတစ်ခါမှာတော့အားအပြစ်ထည့်ပြီးတော့ယုံရမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့အနာဂတ်ပြည်သူတွေရဲ့ဘဝအတွက်အမျိုးသားညီညွတ်အစုအဝေးထောက်ခံပေးကြပါခလေးတွေရဲ့အနာဂတ်အတွက်အမျိုးသားညီညွတ်အစုအဝေးကိုထောက်ခံပေးကြပါပြည်သူသားလေးအဆုံးအဖြတ
ရေးတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်